ရွှေဘုံရည်တွေကရမ်းစူးစားတယ်တရုတ်ဆောင်ပိုင်းပြည်ညာမှာသူကကဝေမလို့ပဲတည်တယ်မှာ2011တည်းကစပြီးယနေ့ချိန်ထိပေါ့နော်ညီမရဲ့ဖြစ်တည်လာမှုအကုန်လုံးကညီမရဲ့ဆရာတွေအဆရာ၅ယောက်ရဲ့ဒီနုပညာလောကသင်ဆရာမြင်ဆရာကြားဆရာတွေကြောင့်ရဲ့ပြီးတော့ညီမရဲ့ပရိသတ်ကြောင့်ကျွန်တော်ကတော့ဘယ်လိုခေါ်မလဲဆိုကျွန်တော်ပြောရမှာပါလဲဆိုတော့ဒီလိုသူတို့အောင်မြင်ဆုံးရတဲ့အချိန်မှာကျွန်တော်ကိုယေရှုတင်နေကျွန်တော်ကိုပေါ့နော်သူတို့ဟိုယေရှုတင်နေဆိုရယ်စကားပြောတာနဲ့တည်းကျွန်တော်တို့ကလုံလောက်ပါတယ်ကျွန်တော်သူတို့ဆရာဘာမှလည်းမလိုအပ်ပါဘူးမိတော်လေးရွှေမောင်ရည်တီဖြစ်ပါရဲ့ရှင်အမှန်တမ်းပြောရရင်လည်းအရန်ပြောလဲပြောတယ်ဟိုအစပါတော့ဘယ်လိုခေါ်မလဲဒီနှစ်ကကျွန်တော်တို့တပည့်တော်တော်များများရကြတယ်ပေါ့နော်မြင်းမြတ်ဆိုင်းဆိုင်းရွှေမုံခင်ဝင်းဝါနော်အဲ့လိုစုရတယ်တော့ fashion စုမှာဆိုလဲအောင်ရဲလင်းမိုးဟွေကိုအကုန်လုံးပေါ့နော်ကျွန်တော်တပည့်တွေစုရကြပါမနော်ဒီရွှေမုံရည်တွေကအရန်စူးစားတယ်တရုတ်ဆောင်ပိုင်းပြညာမှာသူကကဝေမလို့ပဲတည်တယ်မှာအရန်ဟိုဘယ်လိုခေါ်မလဲတော်တယ်ရမယ်လို့လဲထင်တယ်ပေါ့နော်ခက်ခါမကောင်းလို့ဒါရုပ်ရှင်ကားတယ်တမန်တော်သူတနေ့ရုပ်ရှင်အကယ်ဒမီရမယ်လို့ဆိုတာကျွန်တော်ကသိတယ်။ဘာလို့ဆိုသူ့ကိုကျွန်တော်မင်းသမီးလုပ်ဖို့ပေါ့နော်။စပြီးတော့မင်းသား၅ယောက်ကနေရိုက်တဲ့အချိန်မှာအဲ့မှာကျွန်တော်သူ့ကိုစပြီးတော့သူ့ပြတယ်တဲ့ယူဖိုနီးယားပွဲရနေပြီးတော့သူ့ကိုစပြီးတော့တွေ့သွားပြီးကျွန်တော်တို့စပြီးသူနဲ့သူ့ကိုလည်းရိုက်ပေးပါဆိုကိုခန့်စစ်သူကိုကျွန်တော်ပြောတာပေါ့နော်။အဲ့တော့သူ့ကိုစရွေးပြီးတော့သူ့ကိုအဲ့ရန်စာရင်မင်းသမီးတင်ပေးလိုက်တာပါ။2022ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးဇက်ဆောင်ဆုရှင်ရွှေမုံရည်ဒီကလက်ခံရယူရန်ဖြစ်ပါတယ်ခင်ဗျာ။17လပိုင်း17ရက်နေ့2017မှာညီမရဲ့ဆရာတွေကညီမကိုရှင်မြေဒီဖြစ်အောင်ပြောထောင်ပေးကြတာပေါ့နော်အဲ့ကနေပြီးတော့ဆက်ပြီးတော့အခု2023ဆိုတော့ညီမ12နှစ်တော့ရှိပြီရှင့်ဒါပေမဲ့ဂျာထဲမှာနုပညာမလုပ်တာလည်းမနဲ့ဆို10နှစ်လောက်ပါပြီဟုတ်ကဲ့ပြည်ညာပြည့်ချိန်မှာလဲပေါ့ဒါဆရာတွေလည်းဒါကတော့ပြီးတော့လိုက်တာအကုန်လုံးဒါရှင်မဒါဘာမှပြီးတွေ့ရတာပေါ့အဲ့နဲ့ပတ်သက်ပြီးတော့ဆရာတွေဆိုတော့အနည်းငယ်ပြောနည်းနည်းတော့ပြောပြပါဟုတ်အာညီမရှင်မြေဒီဆိုတာအစပြီးတော့ဖြစ်တည်လာတာကပထမဦးဆုံးကတော့ညီမဆရာပေါ့နော် style international model ဆရာကျောင်းလည်းမှာအဲပြီးတော့ဆရာရှိမှာတဆင့်ညီမရဲ့နောက်ထပ်ဆရာ၅ယောက်ကနေပြီးတော့လာပြီးတော့မင်းသမီးဖြစ်ညီမ model တန်းတန်းလေးတက်တုံလေးရှိပါသေးတယ်ဒါပေမဲ့ညီမရဲ့ဆရာကျောင်းလည်းကကြတော့မင်းသမီးလေးကိုဘယ်လိုရုပ်ရှင်ရိုက်စီကျွန်တော်သူကအဲ့လိုမျိုးလေးပေါ့နော်ဆရာရေးလာရွေးတဲ့အချိန်မှာဦးစားပေးပြီးတော့ပြပေးပြတော့ညီမကဒီလိုရွေးခံလိုက်ရတာပေါ့နော်အဲ့အချိန်မှာအဲ့ခရေကနေစပြီးတော့17လပိုင်း17ရက်နေ့2017တည်းကစပြီးယနေ့ချိန်ထိပေါ့နော်ညီမရဲ့ဖြစ်တည်လာမှုအကုန်လုံးကညီမရဲ့ဆရာတွေအဆရာ၅ယောက်ရဲ့ဒီနုပညာလောကသင်ဆရာမြင်ဆရာကြားဆရာတွေကြောင့်ရဲ့ပြီးတော့ညီမရဲ့ပရိသတ်ကြောင့်ရဲ့ညီမရဲ့အမိကြောင့်ညီမရဲ့မိသားစုကြောင့်ညီမရှင်မရည်ဒီဆိုတာဖြစ်တည်လာတာပါညီမရဲ့စိတ်ကြောင့်မဟုတ်ပါဘူးစကားရည်အများကြီးပြောရင်အမရဲ့အများကြီးပါမှာဆိုလို့ဒီညာကြီးပဲအားလုံးကျေးဇူးတင်ထိုင်သူအားလုံးကျေးဇူးတင်ပါတယ်ရှင်။သူကအဲ့တော့လေအရမောင်းလေရှည်တယ်။ဝါလေဝါတယ်ပေါ့နော်။ပထမကိုခန့်စီသူတို့ဘာလို့ဟာဖြစ်ပါမလားပါ။အကိုဖြစ်တယ်ဖြစ်တယ်တိမ။အကိုတို့တင်မဲ့မင်းသမီး၅ယောက်ထဲမှာ तू ကပေါ့ပါ။ဖြစ်တယ်ဖြစ်တယ်နဲ့ဆိုအဲ့တော့ကျွန်တော်ဆီကဘယ်သူပါသွားလဲဆိုရွတ်တန်တာတင်ရင် तू ရေပေါ့နော်။အဲ့နှစ်ယောက်ပါသွားဟာ။ဟုတ်ကဲ့ပါ။ဟုတ်အားဆိုလို့ရှိရင်ကတပည့်တွေကိုကွာဆူတယ်ဆဲတယ်ပြောတယ်။သူတို့အောင်မြင်မှုရတဲ့အချိန်ပါလား။သူတို့ကိုယ်ကဆရာကျေးဇူးတင်ဆောင်ပြောတဲ့ခါမှာဆရာတက်ပြီးတီးတယ်ဘယ်လိုလုပ်ရတာလဲ။ကျွန်တော်ကတော့ဘယ်လိုခေါ်မလဲဆိုကျွန်တော်ပြောရမှာပါလဲဆိုတော့ဒီလိုသူတို့အောင်မြင်ဆုံးရတဲ့အချိန်မှာကျွန်တော်ကိုယေရှုတင်နေကျွန်တော်ကိုပေါ့နော်သူတို့ဟိုယေရှုတင်နေဆိုရယ်စကားပြောတာနဲ့တည်းကျွန်တော်တို့ကလုံလောက်ပါတယ်ကျွန်တော်သူတို့ဆရာဘာမှလည်းမလိုအပ်ပါဘူးဟုတ်ကဲ့ပါဒီလိုများတင်ပါတယ်ယေရှုတင်ပါတယ်